အလုံးမဲမင်္ဂလာပါရှင်။အော်ပရာဂိုစတိုရီယာနဲ့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့စာရေးဆရာပညာဗလာရေးသားထားတဲ့လူဆုံးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။မွေးလာတဲ့ကလေးကိုကြည့်ပြီးသူရောမခင်တုံးမှာအတော်ခြောက်ချခဲ့ရတယ်။နှစ်ယောက်စလုံးတက်အဲ့အဲ့ငိုနေတဲ့ကလေးငယ်နားကိုကတ်ရမအောင်ထိတ်လန့်နေတယ်။ကလေးငယ်ရဲ့ငိုတန်းကကလေးပေါ့စနာလေးရဲ့ငိုတန်းနဲ့မတူပဲငွေစိုးတစ်ကောင်နှာမုံနေတဲ့အတန်းနဲ့တူလွန်လာတယ်။ဒါငါတာမဟုတ်ဘူး။ဘလို့ပြောလိုက်တာလဲကိုညုံမောင်ရေကျမမွေးထုတ်ခဲ့တဲ့သားလေးပါရှင်အဲ့အဲ့ဒါလို့တော့မပြောပါနဲ့ရှင်မင်းမင်းကွာသူ့ကိုကြည့်စမ်းသူ့အတန်ကမွေတကောင်ရဲ့နှာမုတ်တန်ကြီးလိုပဲပြီးတော့မျက်နာလေးစိမ့်စိမ့်ကြီးအိုတော်ရှက်စိတ်တွေကထင်နေလို့ပါမဟုတ်ဘူးမပြောတာအောင်မင်းတည်တည်ကြာကြာကြည့်ကိုညုံမောင်ရဲ့ဒုက္ခပါပဲခင်တုံမျက်ရည်တဆန်းဆန်းပြောပေမဲ့လည်းသူ့သားကိုလှည့်တော့မကြည့်ရဲပါဘူးခင်တုံကိုယ်တိုင်လည်းဇဝေဇဝါခံစားနေရတယ်သားလေးမျက်နှာကစိမ့်ဖန့်ဖန့်မျက်ကုန်းနှစ်ဖက်ကစောင်းစောင်းဆိုင်ဆိုင်မျက်သားစိမ့်စိမ့်ပါယူမျိုးမျိုးနဲ့ရုတ်တရက်ကြည့်လိုက်ရင်မွေးတကောင်ရဲ့မျက်နှာနဲ့တူလာတယ်။"အိုးဒါကျမသားလေးအဆက်ပါရှင်အဲ့ဒါလို့တော့စိမ့်စိမ့်ကာကာမပြောပါနဲ့ရှင်မင်းကွာဒီကောင်ငါ့ကိုဒုက္ခပေးဖို့ရောက်လာတာဖះရေရှင်ရှင်ဘလို့ပြောတိတ်ဆန်ဒီကောင်ကိုငါ့အိမ်မှာမထားဘူးအောင်မလေးမလောက်ပါနဲ့တော့ကျုပ်ရင်တွေကွဲလိုက်မယ်မင်းကွာပေးစမ်းမလောက်ပါနဲ့ကျုပ်ရှစ်ကြီးခိုးပြီးတောင်းပန်ပါတယ်ရှင်မမြင်အောင်ကျုပ်သားလေးကိုကျုံမွေးပါမယ်ဟာကွာမင်းမသိဘူးနော်ဒီကောင်လက်စားချေဖို့ငါတို့စီကိုပြန်လာပြီးကွငါ့ကိုအိမ်မက်ပေးပြီးတော့ရှောင်းလာတာကွမဟုတ်တာပဲတော့ခင်တုံးကိုဘလို့မှပြောမရလို့ညုံမောင်အိမ်ပေါ်မှာဆင်းသွားတယ်တင်းကုန်းရောက်တဲ့အထိသားရဲ့မျက်နှာစိမ့်စိမ့်လေးကိုမြင်နေရစေစိတ်ထဲအတွက်ကိုဖျို့ဖျဲခံစားနေရတယ်တေးတခွန်းငယ်ပြီးရေတစက်မရောပဲတောက်ပြက်လိုက်တယ်ဒီကုလုံးထူပူသွားတယ်လို့ပဲတေးတစ်ခွက်ပြီးတစ်ခွက်ရေမရောပဲနဲ့တောက်ပြလိုက်တယ်။တစ်ခုလုံးထူပူသွားတယ်လို့ပဲနောက်ထပ်တစ်ခွက်ပြီးတစ်ခွက်ပလင်းတဝက်ကျိုးသွားမှကြောက်စိတ်တွေငြိမ့်ချသွားတယ်လို့ပဲ။ကြုံရတဲ့အဖြစ်ကိုလည်းအံ့ဩမဆုံးတော့ဘူး။ခုကိုလည်းအိမ်မက်ဆိုးတွေမက်နေတယ်လို့ခံစားနေရတယ်။အိမ်မက်ထင်းမှာတုတ်ကိုင်းကြားမှာတလူလူတလိမ့်လိမ့်လုံနေတဲ့မွေကြီးကိုကြည့်ရင်ပါဇက်ဟောင်းသားဖြစ်နေရတယ်။မွေကြီးရဲ့အယောင်ကကြောက်စိမ့်ထုံးကြီးပမာတုတ်ကိုင်းကြားရဲ့ခေါင်းကြီးတိုးဝင်နေတယ်။ကိုလုံးစိမ့်စိမ့်ကြီးကိုတွန့်လင်ခွေရရင်တုတ်ကိုင်းကြမှာအတင်းယုံနေတယ်။နာမုတ်တန်ကြီးကလည်းကြောက်စရာဒေါသမီးတွေကလည်းဟုန်းဟုန်းထနေတယ်။သူဟာယုံလေတုတ်ကိုင်းကြီးကလည်းဂျုံတုံးမကုံဖြစ်လေပဲ။ညံ့နေတဲ့ခေါင်းကြီးကိုလည်းဆွဲထုတ်လို့မရဘူး။ခွန်အားကြီးစွာတွန်းထိုးယုံကန်ပေမဲ့လည်းတုတ်ကိုင်းကိုခိုင်မာစွာတိဆောက်ထားလို့ငွေကြီးကမလူးတာမလွန့်တာဖြစ်နေတယ်။အရှိက15ပေနီးပါးလောက်ရှိတယ်။အရှိကရောမျက်လုံးတွေကပါစိမ့်မောင်နေတယ်။အဆွဲကြီးကပစောင်ပြီးမှစိုက်ကြနေတယ်။အမှန်မှာတော့မြက်ဆက်ရခဲနေရှိကြွက်အုပ်ကိုဖမ်းဆီးရန်ရည်ရွယ်ပြီးတော့တုတ်ကိုင်းထောင်ခဲ့ခြင်းဖြစ်ပါတယ်။ယခုတော့ဘလို့မှမယုံနိုင်စရာမြင်ကွင်းငွေစင်းကြီးရဲ့လုံးပတ်ကလူကြီးပေါင်လုံးလောက်ရှိတယ်။အတင်းဖြစ်နေရုံးကန်နေတဲ့ခွန်အားကလည်းကြောက်ကမန်းလေးလေးတုတ်ကိုင်းကိုကိုလုံးကြီးနဲ့ခွေးပတ်ကမြောက်မြောက်ပြီးတဖြောင်းဖြောင်းနဲ့ရိုက်ချိုးနေတယ်။ထို့စဉ်လက်ထဲကမိန်းနဲ့မွေကြီးရဲ့ဦးခေါင်းကိုထိုးချပြလိုက်တယ်။ရှုကနေနာမုတ်တန်ကြီးထွက်လာကတုတ်ကိုင်းကြီးညှက်နေတဲ့ခေါင်းကိုဘွားကနေထောင်မဲ့ရင်သူ့ကိုလှမ်းပေါင်လိုက်ပါတယ်။သူကလည်းနောက်ကိုဖြတ်ကနေခုံဆောင်ကလေပင်တက်တဲ့ကိုမိန်းနဲ့လှမ်းထိုးချလိုက်ပါတယ်။မိန်းသွားကအတိအချသွေးထားမှုလေပင်ကြီးကိုဖောက်ထွက်သွားတယ်။မွေကြီးရဲ့ပါးစပ်မှာအမြုပ်တွေစီးကြလာကပပင်းကြီးတခါကဖြစ်နေတယ်။မိန်းကိုဆွဲထုတ်ပြီးတုတ်ကန်းကြီးရှိကခေါင်းကြီးကိုထိုးရင်ပြင်လိုက်တယ်။မျက်လုံးစိမ့်တက်တောင်ကြီးကပြူးကပါးစပ်ကြီးအပြဲသားအစွဲကြီးအဖွေးသားနဲ့သူ့စီကိုဝုန်းကနေခေါင်းထိုးဆိုင်ချလာတယ်။အလင်းမျက်နှာကိုခုံဆောင်လိုက်ကပပင်းတက်တဲ့ကိုသုံးလေးချက်ဆောက်ထိုးပြင်လိုက်ပါတယ်။သွေးတွေကမြင်မကောင်းပါဘူး။ကိုလုံးကြီးကတွန့်လေလူးလေရင်သူ့ခြေထောက်ကိုအမိနဲ့အတင်းပတ်ထားတယ်။ခြေသလုံးရိုးတွေကျိုးကျေသွားလို့မတက်ပင်မိန်းသွားကိုခြေသလုံးနဲ့ငွေကြီးရဲ့ကိုအချမ်းအတင်းထိုးထည့်ကမရမကခွာထုတ်လိုက်ရတယ်။သူ့ခြေသလုံးလည်းမိန်းသွားရှသွားကဟတ်တက်ကွဲသွားသလိုငွေကြီးလည်းနှစ်ပိုင်းပြတ်ထွက်သွားတယ်။ဗပင်းကြီးကတစက်စက်လှုပ်နေစေ။အချိန်နှင်းငယ်ကြာမှလှုပ်ရှားမှုကငြိမ်ကြသွားတယ်။ထိုကတုတ်ကိုင်းကြမှာငွေကောင်းကြီးကိုဆွဲထုတ်လိုက်ပြီးပလိုင်းနဲ့ကိုထည့်လိုက်တယ်ခေါင်းတလုံးနဲ့ပင်ပလိုင်းကြီးပြေသွားလို့ကိုလုံးကြီးကိုထမ်းပြီးအင်းစီအမြန်ပြန်ခဲ့တယ်။ငွေကြီးကိုမြင်တော့မခင်တော့အတော့ကိုတုံလုံးနေတယ်။မျက်လုံးစိမ့်ပပင်းစိမ့်စိမ့်နဲ့ငွေကြီးထုံးကြံတော်လူစုငွေမိရဲဆိုတဲ့တဲ့င်းကြောင့်အပြေးရောက်လာကြတယ်။ငွေကြီးကိုကြည့်ပြီးပါဇက်ဟောင်းသားဖြစ်နေကြတယ်။အမျိုးအမည်မသိတဲ့ငွေကြီးနောက်ဆုံးတော့ငွေကြီးကိုအပိုင်းပိုင်းပိုင်းချလိုက်ကသူ့လူစုချက်ပြုတ်စားတောင်းလိုက်ကြပါတော့တယ်။အံ့ဩစရာကောင်းတာကသွေးတန်ရရဲ့နဲ့တည်ဆုံးနေတဲ့ငွေစင်းကြီးရဲ့မျက်လုံးအိမ်တလေးလေးနဲ့လှုပ်ရှားနေခြင်းဖြစ်ပါတယ်။ဆိုင်ကားထွက်တော့အတော်ကလေးမူးနေပြီဖြစ်ပါတယ်။အပြင်မှာလေးအမောင်တို့ကြီးကဖုံးလွှမ်းနေတဲ့
ရှင်သွင်းငယ်အဖြစ်နဲ့ဝင်ရောက်လာတဲ့လူတအစွဲမှကြီးနေတယ်။ เจ้าหยงชาวจ้ามูริกาอ้ายซ่าไม่ใช่ဖြစ်လာတယ်။သူနဲ့မခင်တုံးရဲ့ရင်သွေးဆိုပေမဲ့လည်းသူ့ဘလူးမှလက်မခံနိုင်ပါဘူး။မိစာမွေကြီးဘဝပြောင်းပြီးသူ့စီရောက်လာခြင်းဖြစ်တယ်လို့တထဲကြအတွက်မိရာပါဇက်ကပါအော်ဟစ်နေမိတယ်။တားငယ်ဒါမှမဟုတ်မိစာမွေစင်းကြီးကိုဘလူးနီးနဲ့မှလက်တင်ခံလို့မဖြစ်ပါဘူး။သူလက်တင်ခံလိုက်ရင်မွေဝေးကပိုက်ပိုက်တယ်လို့ဖြစ်သွားလိမ့်မယ်လို့တွေးမိတယ်။ဒ
ကလေးငယ်ကိုလည်းမခင်တုံးတို့သားမိအိမ်မောကြနေတော့တွေ့လိုက်ရတယ်။အနောက်အခြေတမကြောင့်ရှောက်ခဲ့ပြီးသူပစိုးနဲ့ထွေးထားတဲ့ကလေးငယ်ကိုရှူလိုက်တယ်။ပစိုးစားကမျက်နှာပေါ်အောင်နေတယ်။မခင်တုံးကိုတစ်ချက်လှမ်းကြည့်လိုက်ပြီးတဲထဲမှာထွက်လိုက်တယ်။စိတ်ထဲစူးစူးရဲရဲခံစားရပါပဲ။ကလေးငယ်ကိုဘယ်နည်းနဲ့မှလက်မခံနိုင်ပါဘူး။အပြည့်ရှင်းပြရမယ်လို့သာတွေ့ထားတယ်။အိမ်ဝိုင်းပြင်ရ
ကွက်ကြားကလေးငယ်ကိုပဆူးစားနဲ့တင်းကျပ်စွာပတ်လိုက်ပြီးမျက်စိပြေဆိုင်ထားတဲ့လေတစ်စင်းပေါ်တင်လိုက်တယ်။အဲဒီနောက်ကျိုးကိုဖျက်ချလိုက်တယ်။လေကလေးကရေစီတိုင်းတအီးမျောသွားတယ်။အောင်မီအောင်မီကွာငါ့ကိုကလစားချေချင်တဲ့မွေစင်းကြီးသွားပြီးတော့သူ့အတန်ကမြစ်ပြင်မှာတောတောညံသွားတယ်။လေကလေးကရေစီတိုင်းမျောနေစေတဖြည်းဖြည်းသူ့မြင်ကွင်းမှာဝေးတဲ့ဝေးသွားပါတော့တယ်။ဖယားဖယားကလေးလေးပါလားဟ။ဟုတ်ပါကွာ။တီတဲ့ထိပ်ပြီးဘသူများမျောချလိုက်ပါလေကွယ်။အသေးချာဆေးလိုက်ကြစမ်း။ဟုတ်ကဲ့ဦးကြီးတို့လူမပါတဲ့လေတစ်စင်းပိုက်ကိုလာတို့လို့သူတို့လူစုလှလှရှာရှာဖြစ်သွားကြတယ်။လေကိုမော်တော်နာဆွဲကလာကလက်နဲ့ဓာမီနဲ့ထိုးကြည့်လိုက်တယ်။လေဝန်းထဲမှာအိပ်ပျော်နေကလေးပေါ့စနာကလေး။လေတကြီးဦးတို့ကပိုက်သမားနှစ်ဦးကိုပြောကကလေးငယ်ကိုလေအတွင်းမှာဆဲယူလိုက်ပါတယ်။ကလေးငယ်ဟာသူ့လက်ထဲရောက်တာနဲ့အေကနေမြည်တမ်းပေးကနူးလာတယ်။အဲနောက်ဆူဆူချစ်ချစ်ငိုတော့တယ်။ဦးတို့ဟာပဆိုးစားတွေဖုံးနေတဲ့ကလေးငယ်ရဲ့ညနာပေါ်မှာပစိုးစာကိုဖင်းလိုက်ပြီးမိအိမ်ပြေးကြည့်လိုက်ပါတယ်။ဟာဒီကလေးလေးကဘာဖြစ်တဲ့တော့မြ။တော်တော်ထူးဆန်းတာပဲ။ဒါကြောင့်ရေထဲကိုမျောပစ်တာထင်တယ်။ဘာဖြစ်လို့လဲဦးကြီးတို့ရ။ဟာဒီကောင်းမျက်နှာကမွေးလိုလိုဘာလိုလိုနဲ့ကွာ။ဗျာ။ဟာနမိတ်မရှိလိုက်တာပြန်မျောလိုက်ရမလား။မလုပ်ပါနဲ့ကွာ။တရဝါတစ်ခုကန်တစ်ခုပေါ်အေးတောင်ရ။ဦးကြီးတို့ကမွေးမလို့လား။အော်၊ तू ကတက်ရှိလို့သားလေကွာ။ပြီးတော့ဘာမှမသိတဲ့ကလေးပါကွာ။အပြည့်ကင်းစင်တဲ့ဒီကလေးကိုငါရအောင်မွေးမယ်ကွာ။ဟာ။မွေးဝင်စားကလေးဆိုတော့မပြောစမ်းပါနဲ့အေးတောင်ရ။ငါနဲ့ထိုက်လို့ရတာဘာနဲ့အတူတူမွေးမယ်ကွာ။လူတွေကလူစိတ်အတော်ကဲမဲ့ကြပါလားကွာ။လေတကြီးဦးတို့တရာကလေးငယ်ကိုပဆိုးစားနဲ့လုံလုံချုံချုံထွေးပိုက်ထားလိုက်ပါရယ်။ကလေးငယ်ကအတန်တိတ်ပြီးပြန်အိပ်ပျော်သွားတယ်။သူတို့မြစ်ထဲ၃နိုင်နေပါခန့်ကြာမြင့်ခဲ့ပါရယ်။မိုးလင်းလွတ်လွတ်ရောင်းနေလာတော့မှရွာဘက်ကိုပြန်ခဲ့ကြရယ်။သူတို့နေထိုင်ရာရွာကလေးမှာအရာရီမြက်နောက်ဘက်ကန်ရှိကမာကြီးရွာကလေးဖြစ်ပါတယ်။တရွာလုံးတန်ကအလုတ်ကိုလုတ်ကင်ကြတယ်။ရွာကလေးကမြကျိုးအင်းတစ်ဖက်တစ်ချက်ခွာပြီးတိဆောက်ထားတဲ့ရွာကလေး။အိမ်တိုင်းအိမ်တိုင်းမှာငါးဖန်းပိုက်တွေမြုံတွေချိတ်ဆွဲထားတယ်။အင်ဂျီ80ခန့်သာရှိတယ်။လေတကြီးဥတို့မှာတာသမီတယောက်မှမရှိပါဘူး။သူ့မိန်းမဒေါ်ကျွေးကငါးတိုင်မှာအလုံးလုတ်တယ်။ရွာမှာဒိုင်ကြီးတစ်ဒိုင်သာရှိပါတယ်။ဒိုင်တစ်ထည်ကဥပိုက်ကြီး။ဥတို့နဲ့ညီကိုတောင်းဝန်းခွဲတော်တယ်။ဥပိုက်ကြီးရဲ့ငါးလုပ်ငန်းမှန်သမျှကိုဥတို့ကဦးစီးလောက်ကင်ပေးပါရယ်အလုတ်သမား20ခန့်ရှိပြီးငါးဖန်းလေ3ဆင်းရှိတယ်တရွာလုံးကဥပိုက်ကြီးကိုအားကိုးနေရတယ်ယခုလဲဥပိုက်ကြီးကိုရင်ကြီးကျက်ပြီးတော့ပိုက်ချပြန်ခဲ့ခြင်းဖြစ်ပါရယ်ဒိုင်တဲကြီးရှိလေးဆိုင်တော်အလုတ်သမားတွေပြေးလာကြတယ်လေဝန်းထဲကငါးတွေကိုတဲချနေကြတယ်ဥတို့ကြီးကတော့ကလေးငယ်ကိုပွေဖိုက်ကလေပေါ်မှဆင်းလိုက်ပြီးဒိုင်တဲကြီးတဲကိုရှောင်လာခဲ့ပါရယ်ဘာကြီးရောကိုတို့ရဲ့ဘဲကမျောလာတဲ့ကလေးလည်းမသိပါကွာညချင်းမှလေးတစ်စင်းနဲ့ပါလာလို့တဲလာတာဗျာဟာကိုထွားဘာရောငပိုက်ရခမဒီကလေးကိုတိတိကျကျကြည့်စမ်းဗာလဲမွေးနဲ့တူလို့လားဟုတ်ပါဗျာမျက်နာစိမ့်စိမ့်မေးရိုးမျိုးမျိုးနဲ့တကယ်ကိုမွေးပပြင်းလို့ပဲကိုတို့ဒီကလေးမျိုးမမွေးကောင်းဘူးထင်တယ်ငပိုက်ရဒီကလေးကအတော့ကိုထူးခြားတဲ့ကလေးကတလောကငါအိမ်မက်မက်တယ်အိမ်မက်ထဲမှာမွေးစိမ့်လေးတစ်ကောင်ကငါပိုက်ထဲကိုအတင်းဝင်လာတာကွာ
ဒီတော့ဒီကလေးကငါနဲ့ထိုက်လို့ရောက်လာတာဖြစ်မယ်ကွာ၊မွေးမယ်ကွာ။ကြံကြံဖန်ဖန်ပြားဟာတို့ကြကိုတို့ခိုက်နေအောင်မယ်။ခိုက်ခိုက်ကွာ။ဒီကလေးကိုငါရအောင်မွေးမယ်။ငါမှသားသမီးမရှိတော့အတော်ပဲကွာ။မက်ကျွေရောဘယ်မှာရော။ငါးစီတွေဘက်မှာငါးရွေးနေတယ်ဟုတ်လား။ဒိုင်းတထေးကိုပိုက်ကြီးမြင်တော့တန်တော်ဖြစ်နေတယ်။ငါးဖန်သမားတွေကလည်းဦးတို့လက်ထဲမှာကလေးငယ်ကိုကြည့်ကပါဇက်အဟောင်းသားဖြစ်နေတယ်။ဇနီးတဲ့ဒေါ်ကျွေးမှလည်းကလေးငယ်ကိုမြင်လိုက်တော့ထိတ်တလန့်ဖြစ်သွားတယ်။ဖယားဖယားငွေငွေကလေးပါလားတော့ဟုတ်ပါကွာဒီကလေးငွေနဲ့အတော့တူတာခြေတွေလက်တွေကအစာစိမ့်တိမ့်တိမ့်နဲ့လူကြီးတွေခိုက်ပါအောင်မယ်အိုးဘာပဲဖြစ်ဖြစ်ငွေမယ်ဒါငါသားနမဲကငွေကလေးပေါ့ကိုရင်တို့ရဲ့ဖြစ်ပါမလားတော့ဘာလို့မဖြစ်ရမှာလဲမိမရငွေထိုက်လို့ငွေရတာကွာကျုပ်တို့ကပူပူရှန်ရှန်ရှိရလဲမဟုတ်ပါဘူးတော့တိတ်ဆန်းကွာဒီကလေးကငါ့အတွက်အတိတ်ထုနမိတ်ထုကွာဦးတိုးကြီးကိုဘလို့မှပြောလို့မရဘူးတော်ကြီးလဲကလေးငယ်ကိုခြေတော်မခြေရဲဘူးနောက်ဆုံးမိုးစင်စင်လဲမှတဲဘက်ကိုပြန်ခဲ့ကြတယ်ဦးတိုးကြီးဟာတဲပြင်ရောက်တာနဲ့စိတ်နှုတ်မရရအောင်ရှာပြီးကလေးငယ်ကိုတိုက်ခဲ့တယ်ကလေးငယ်ကလည်းနှုတ်ကိုအငမ်းမရတောက်ခဲ့တယ်တော်ကြီးခင်ဗျာမထီရဲမကင်ရဲဖြစ်နေရမှာတနာကယူနာစိတ်ဝင်လာကထွေးပွေချီပိုးမိတယ်လင်မယားနှစ်ယောက်စလုံးကလေးလေးကောက်ရလို့အကြီးကျယ်ဝမ်းမြဝမ်းသာဖြစ်နေကြတယ်နမဲဦးလဲဦးတိုးကြီးပြောခဲ့တယ်လို့မွေကလေးလိုအမည်ပေးခဲ့တယ်ဦးတို့ကြီးကမွေကလေးကိုစိတ်နှုတ်ရှာတိုက်ခဲ့တယ်လို့ထမင်းတိုက်ကြွေတော့ထမင်းမစားနောက်ဆုံးကြဲဥပြုတ်ကြွေတော့အငမ်းမရစားတော့တွေ့ရလို့မွေကလေးရဲ့ဘေးစားဟာမွေတရဝါများနဲ့တထထဲကျနေပါလားလို့တွက်မိတယ်။ဒါကြောင့်လင်းကြဲဥနဲ့စိတ်နှုတ်ကိုမပြတ်ဝဲထားရတယ်။လင်းများနှစ်ယောက်ဘဝကမရှိမရှားဘဝဦးတို့ကြီးကမွေကလေးရောက်လာတဲ့အချိန်မှစပြီးစိတ်ထဲမှာအကြည်နူးကြီးကြည်နူးမိတယ်။ဒေါ်တုံလဲထုံနေ၎င်းမယ်။မွေကလေးကအငိုပြုတ်နေလာတယ်။အမြဲတမ်းပြုံးရွှင်နေတတ်တယ်။အစားတောက်ကလည်းမမဆက်ဆက်စားခဲ့လို့လူကောင်ကလေးကလည်းထွားကျိုင်းလာတယ်။ရှင်အုပ်ကလေးကမောက်မောက်လက်ကလေးချတော့ကလေးတွေကတုတ်တုတ်ခက်ခဲမျိုးလုံးစိမ့်စိမ့်ကလေးနဲ့ချစ်စပွဲဖြစ်လာတယ်။ဦးတိုးကြီးတို့ဇနီးမောင်နှံဟာငွေကလေးကိုသူတို့လက်ပေါ်အနေမချပါဘူး။၆လတင်းတင်းပြည့်တဲ့ကာလမှာထူးခြားတဲ့အခြေအနေတစ်ရပ်ပေါ်ပေါက်လာပါတယ်။ထူးခြင်းတွေကတခြားမဟုတ်ပါဘူး။ဦးတိုးကြီးမြို့ကိုမော်တော်နဲ့လိုက်သွားပြီးငါးစီများအပေါ်မှာထီတအုပ်ထိုးခဲ့တယ်။ထီလက်မှတ်ပေါ်မှာတော့မွေကလေးလိုအတိတ်ရေးခဲ့တယ်။ဒီလိုနဲ့ရွာပြန်ရောက်ပြီးနှစ်ရက်ခန့်အကြာမှာရေဒီယိုမှထေပေါင်းစင်ကြီးညာတယ်။ဦးတိုးကြီးကရေဒီယိုကလေးကိုဆက်လီပေါ်မှာယူခဲ့ရ။ပိုက်ချနေတဲ့ထေပေါင်းစင်ကြီးညာနံမတ်ကိုနားနဲ့ကပ်ပြီးနားထောင်ခဲ့တယ်။ထွက်လာတဲ့နံမတ်ကြတော့ထားခုံမီမတက်ဝမ်းမြောက်ဝမ်းသာဖြစ်သွားတယ်။တိန့်တရာနံမတ်ကသူ့ထိုးခဲ့တဲ့နံမတ်နဲ့တစ်ထပ်သေးတသားတဲ့ဝမ်းသာလုံးလို့ရွာပြန်ပြေးခဲ့ပြီးဒေါ်တုံးကိုပြောပြခဲ့တယ်။ဟုတ်ဟုတ်လားသိကြရဲ့လားယင်။ငါကငါထိုးတဲ့နံမက်ကိုအလွတ်ကျက်ထားတယ်။မခင်တော့ငါတို့တော့မွေကလေးမှလို့မွေတဲ့ဘဝကလွတ်ပြီးကွာ။တီတီကြားရင်လားတော့။ကျုပ်စိတ်တွေလှုပ်ရှားလုံးလို့ပါတော့။မင်းရလေကွာ။ကိုင်းဘာမှမပူနဲ့။ငါမနဲ့ပြန်မြို့ကိုလိုက်သွားမလို့ပါ။ထီပေါက်စင်ဝဲတိုက်မယ်။ပေါက်ရင်ပတ်စံမှာရအောင်ထုတ်ခဲ့မယ်ကွာ။ကျိုးလည်းလိုက်ချင်တယ်တော့။ကလေးကိုဘလို့လုံးမလဲဟာ။အိုတော့ကျုပ်သားလေးပါခေါ်မပေါ်တော့။ဟုတ်ပြီဒါဆိုရင်ဒေါ်လုံးတင်တို့အိမ်မှာတဲပြီးထီဆုငွေကိုစောက်ထုတ်ကြမယ်ကွာ။ကောင်းတာပေါ့နေအောင်စလုံးပျော်လွန်းလို့ညတော့မအိနိုင်ကြဘူးငွေကလေးလည်းမအိနိုင်ဘူးဦးတိုးကြီးတို့လင်းမားကြမပိတပီအတန်းနေထွက်လိုက်ရက်ကန်ရက်ကန်လုံရင်ပြုံးလိုက်နဲ့သူတို့သုံးယောက်မိုးဆန်ဆန်လင်းသွားတယ်လင်းမားနေအောင်တိမ့်တရာတီတီထဲ့ထားတဲ့ငွေတို့ကြီးကိုကြည့်ပြီးမှန်တက်မိတယ်ထိုစဉ်ကထီလောကမှာတိမ့်တရာဟာအမြင့်ဆုံးပေါက်ကနန်းဖြစ်ပြီးအဖို့စုကြီးပါရရှိခဲ့ကြတယ်ဝမ်းဝမ်းသာလိုက်တာတော့ကျုပ်အဲ့ဒီငွေမျိုးတကားမှမမြင်ဘူးအိမ်မက်မက်နေတလားတော့ထင်မိရတော့ဟုတ်ပါကွာဒါမွေမွေကလေးပြီးတဲ့ပတ်စံတွေကဝမ်းတာလိုက်တာကျေးဇူးတင်လိုက်တာမွေကလေးရေဖေကြီးတို့သားအတွက်အလူအတန်းနဲ့လောက်ပါမယ်ကွာဟုတ်ပါတော့ငါသားမွေကလေးမွေးရလို့မွေးရချိုနှက်ပါတော့ကျုပ်တို့တတိဖြစ်ပြီးကိုတိုးကြီးရေလှူမယ်ကွာမွေကလေးအတွက်လည်းလှူရမယ်ကိုင်းမင်းဘာစားမလဲဘာဝယ်မလဲမွေကလေးအတွက်လည်းဝယ်ရမယ်ဟုတ်ပါကျုပ်တို့အိမ်ကလေးပြန်ဆောက်မယ်တော့ဆောက်မှာပေါ့ကွာပြီးတော့ငါးဖန်းဆက်လေး20ဝဲမယ်ကွာဖြစ်နိုင်ရဲ့ငပိုက်နဲ့ခွဲပြီးတော့ထိုင်းဖွဲ့မယ်တော်ကောင်းတယ်လို့လုပ်လေလင်မယားနေရငွေတော့ကြီးပိုက်ပြီးမြို့ထဲချက်ချာလေးထွက်ခဲ့ကြပါရယ်မြို့ကိုအသေးချာမသွားဘူးမလဲဘူးကြဦးစားတော့ဆိုင်အထဲဆိုင်များဝင်ကဝယ်စရာရှိရာဝယ်ချမ်းလိုက်ပါရယ်ငွေကလေးအတွက်လည်းရွှေဆွဲကြိုးလေးတစ်ခုလက်စွပ်လေးတစ်ကွင်လုပ်ပေးခဲ့တယ်ဒေါ်တုံးကလည်းဟောင်းလောင်းဟောက်ပတ်ဖြစ်နေတဲ့နှပေါင်းမှာရွှေနှကတ်ဆင်းလိုက်တယ်လို့ဆွေကျူတကုန်းနဲ့လက်ကောက်နှစ်ကွင်းဝယ်ချလိုက်ပါတယ်။သူတို့တရင်ကတရွာလုံးအော်အတောင်နဲ့ဖြစ်နေကြတယ်။မွေကလေးမပြီးလို့လည်းပြောကုန်ကြတယ်။ရွာပြန်ရောက်ပြီးနောက်ဖုန်းတော်ကြီးတွေပင့်က
အလူဒန်းကြီးတွေလှုပ်ခဲ့ကြတယ်။ဘိုးဘဲဒဲကြီးများနဲ့ငချင်းပေါင်းခဲ့ကြတယ်။ဒင်းစပလင်ချက်တော်အဖြူနေနဲ့ဒဲကြီး6ထဲခန့်မီးထိုးပြီးပေါင်းခဲ့တယ်။ပစုံကြောင့်နန်းချင်းနဲ့ငပိကျော်ကြောခဲ့တယ်။တယန်းချင်းကိုလည်းစီဆွဲဆွဲအစာများများနဲ့တုတ်ခဲ့တယ်။အရေးတောက်ကြတော့ကလပ်ပဲဟင်းကျုံ။တရွာလုံးမီးခိုးတိတ်ကျောင်းထိုင်ဖုံးကြီးအပါဝင်တန်ငါတော်10ပါးကိုတင်ငန်းတွေလူကဆုံးဖိတ်ကျွေးခဲ့တယ်။ဒါပြင်ရွာကျောင်းမှာရေးဆက်တက်ပေးခဲ့တယ်။ဦးတိုးကြီးတို့လင်မယား2ယောက်အခုလိုအကြီးအကျယ်အလူတန်းလုပ်ပြီးလူတန်းရလို့အပျော်ကြီးပျော်နေကြတယ်။တရွာလုံးကလည်းသူတို့လင်မယားရဲ့ကန့်ကျင်မှောင်အံ့ဩမဆုံးတော့ဘူး။အလူတန်းပေးပြီးတပတ်ကြာမှဦးတိုးကြီးကိုမွေးကလေးအိမ်မက်ပေးခဲ့တယ်။အိမ်မက်ထဲမှာငါးဖက်နဲ့အလုတ်ကိုဆွလွန်လိုက်ပါလို့ပြောဆိုလာတယ်။ဇနီးတဲ့လုပ်သူကိုပြောပြတဲ့အခါသူတို့တရွာလုံးကဒီအလုတ်ပဲလုပ်တတ်တာ။ဒါအောင်မလုံနဲ့ဆိုရင်ဘာသွားလို့မလဲတော့။မင်းကလေကွာ။မွေးကလေးကငါတို့အိမ်မက်ပေးပြီးလမ်းညွန်တာကွာ။မလုတ်ဘူးကွာ။ဆက်လေး20 30လောက်ဝယ်မယ်။ရွာနဲ့မြောင်းများဘက်ကိုကုန်ကူးမယ်ကွာဖြစ်ပါမလားတော့ဘာလို့မဖြစ်ရမှာလဲကွာကောင်းရောင်းကောင်းဝယ်လှုပ်ရှားတာပဲတော်ပြီကွာမွေကလေးပြောသလိုပါနာတိပါတာကံကိုဆွလွန်လိုက်တော်မယ်မိမာယာဦးတိုးကြီးစကားကိုဒေါ်ကြွေမပယ်ရှားခဲ့ဘူးနောက်ဆုံးဆက်လီသုံးစင်းဝယ်ကကုန်ကူးတန်းလုပ်ခဲ့တယ်စားလုပ်ခဲ့ကလုပ်ငန်းချိန်နဲ့အကြီးကျယ်အောင်မြင်လာတယ်ဦးတိုးကြီးတယောက်ဆက်လီတစ်စင်းနဲ့လိုက်ကကိုရိုင်းအားသွန်ခွန်ဆိုင်လုပ်ခဲ့လို့အမျက်စောများစွာရရှိခဲ့တယ်အိမ်ကိုလည်းနှစ်ထပ်အိမ်ပြန်ဆောင်ခဲ့တယ်လို့စိတ်အကောင်50ခန့်မွေးခဲ့တယ်။မွေးကလေးကြီးပြန်လာလေလေစိတ်နှိုးနဲ့ကြောက်ကိုတဝါကြီးစားတော့လေဖြစ်ပါတယ်။ထမင်းကျွေးလို့မရဘူး။အညီအဟောင်းနဲ့အသားကိုမစားဘူး။အိမ်ရဲ့စီးပွားရေးတာကောင်းလာလို့ဦးတိုးကြီးတို့လင်မယားဆရာတော်ကျောင်းကိုအုပ်ကျောင်းတိုက်ကြီးဖြစ်အောင်တိဆောက်ပေးခဲ့တယ်လို့ရွာကလေးများအတွက်စားသင်ကျောင်းကြီးတစ်ချောင်းလေးစောင့်လုံလူတန်းခဲ့တယ်။သူတို့နေထိုင်တဲ့အိမ်မှာလည်းမွေးအမှတ်သားပါတဲ့ကြောက်စင်းရုပ်ထုကိုကူးကွယ်ထားခဲ့တယ်။အံဝန်းစရာကောင်းတာကမွေးလေးရောက်လာတဲ့အချိန်မှာစပြီးအိမ်ပေါ်မွေတွေတက်တက်လာတက်တယ်။အိမ်ဝိုင်းထဲမှာလည်းခွေခွေလူးလူးပျော်ပါနေတဲ့မွေများကိုတွေ့ရတက်တယ်။ဒေါ်ကျွေရောဦးတိုးကြီးပါမွေကလေးတွေဆိုရင်လှပေမဲ့မွေတွေကမွေကလေးကိုစောက်ရှောက်နေတဲ့အသွင်ပဲ။နောက်ဆုံးလမ်းလျှောက်စာအရွယ်မှာမွေကလေးတစ်ကောင်မွေကြီးတစ်ကောင်နဲ့စော်ကစားနေတော့တွေ့ခဲ့ရတယ်။မိဘနှစ်ပါးစလုံးရှင်ထိတ်သွားကြပေမဲ့မွေကလေးကတော့သူ့နာရောက်လာတဲ့မွေကြီးကိုဖက်တွေကလမ်းလျှောက်တင်နေတယ်။ဦးတိုးတို့လင်မယားဟာမွေကလေးရဲ့အခြေအနေကိုရှိမိလာလို့ခြံထဲဝင်လာတဲ့မွေတွေကိုတက်ဥတွေနွားနို့တွေကျွေးမွေးခဲ့တယ်။သူတို့ခြံကိုလည်းတော်ယုံလူမဝင်ရဲပါဘူး။ဆယ်ပေ12ပေနီးပါးရှိတဲ့မွေကြီး3ကောင်ကအိမ်ဝိုင်းထဲရှိတရက်ပင်တငင်းပင်များပေါ်မှာနေတတ်တယ်။ထူးဆန်းလာတဲ့အဖြစ်မို့ရွာနီးချုပ်ဆက်ကပင်မွေကလေးချောင်းကိုသိနေကြတယ်။ဦးတိုးတို့လင်မယားဟာဝင်လာတဲ့ငွေကို3ပုံ2ပုံပုံကအလူအတန်းကိုလာတိုင်းလုပ်ခဲ့တယ်။မရှိနွားပါးသူတွေကိုထောက်ပံ့ခဲ့တယ်။စေတနာကြိုးပေးတယ်လို့ဆိုရမလားပင်။ဝင်လာတဲ့ငွေကလည်းမစဲဘူး။သူတို့စောင်းလုံးလူတန်းခဲ့တဲ့ဆရာတော်ကျောင်းကြီးမှာလည်းတရားရိပ်သာကြီးတွေစုံစမ်းကျောင်းကြီးများနဲ့အကြီးအကျယ်ခမ်းနားထဲဝါခဲ့တယ်လို့အတန်းကျောင်းကလေးမှာလည်းနှစ်ထပ်ဆောင်းကြီးဖြစ်လာကကျောင်းသားတွေစိတ်ကားနေတယ်။နေမယားနှစ်ယောက်ထုံမြင့်ကွင်းကိုကြည့်ကအကြီးအကျယ်ပီတိဖြစ်နေကြတယ်။မွေကလေးမှာဆင်းနဲ့တင်းတင်းပြေလာခဲ့ပြီဖြစ်လို့စကားပြောနိုင်တဲ့ခြေနေကိုရောက်လာတယ်။လူကောင်ကလည်းထွားထွားကျိုင်းကျိုင်းနဲ့အသားအရဆိုင်ဖန်ဖန်ညလုံးစိမ့်စိမ့်နဲ့ကြည့်ကောင်းလာတယ်။အထက်တန်းကျောင်းတက်တဲ့အခါကျောင်းပညာကိုထူးချွန်အောင်ဖြေးကြလိုက်တယ်။ကျောင်းမီအောင်မြတ်ခေါင်းလို့ပေးထားပေမဲ့တကြောင်လုံးကမွေကလေးလို့ခေါ်ကြတယ်။မွေကလေးမွေးနေ့ရောက်ရင်ကျောင်းမှာအကြီးအကျယ်လှူဒန်းကျွေးမွေးခဲ့တယ်။ဦးတိုးကြီးတို့လင်မယားမှာလည်းစီးပွားဥစ္စာကရှိပင်းရင်းရှိဖြစ်နေတယ်။ရှားဒီကာလတွေပြောင်းလဲသွားနေမြမွေကလေးကလည်းကြီးပြင်းလာကလူပြိုဖောက်ကလေးဖြစ်လာတယ်။မွေကလေးကဖះတရားကိုကြည်ညိုလှတယ်လို့အလူအတန်းလည်းရက်ရောလာတယ်။စင်ရဲနွမ်းပါသူတွေတွေ့ရင်မိဘနှစ်ပါးပေးလိုက်တဲ့မုတ်ဖိုးကိုသူ့အတွက်မချမ်းပဲပေးကန့်တတ်တယ်။လူပြိုပေါက်အရွယ်ရောက်လာတဲ့ဒီထမင်းမစားပဲစိတ်နှုတ်နဲ့ကြက်ဥသာစားတောက်ခဲ့တယ်။ဦးတိုးကလည်းခြံထဲမှာစိတ်တွေကြက်တွေမွေးထားတယ်။တချိန်မှာရွာမှာပိုးထိတဲ့ဝေဒနာရှင်တဦးတေလူမျိုးပါခံစားနေရစဉ်မွေကလေးရောက်ရှိသွားတယ်။ကြက်ခဲသွားတဲ့မွေကိုသူ့မိန့်နဲ့ပြန်ခေါ်ကမွေစိတ်ကိုစုပ်ထုပ်သွားစေတယ်။ပိုးထိတဲ့ဝေဒနာရှင်မှာမနေ့ပိုင်းအတွင်းလူကောင်းပကတိဖြစ်သွားခဲ့တယ်။ထိုတဲ့င်းကတခြားရွာတွေပါပြန့်နှံ့သွားခဲ့ရာပိုးထိသူမှန်သမျှမွေကလေးရဲ့ပညာဆွမ်းနဲ့ပျောက်ကင်းကုန်ကြတယ်။ရွာတော်တော်များများကမွေကလေးကိုဆရာလို့ခေါ်ဝေါ်ခဲ့ကြတယ်။မွေကလေးကပိုးထိသူများစွာကိုကူတာပေးခဲ့ပေမဲ့အခကြေးငွေမယူပါဘူး။ဒါကြောင့်လဲဝေဒနာရှင်ဘက်ကစိတ်နှုတ်နဲ့ကြက်ဥများစွာကိုဆေးဖို့ဖြင့်ပြန်ပြီးပေးခဲ့ကြတယ်။ဖခင်ဦးတိုးကြီးဟာမွေကလေးရဲ့အစွမ်းအစကိုမြင်လာတဲ့အခါမွေစိတ်ပြေစီထုတ်ပြီးရောင်းချရန်စိတ်ကူးရှိလာတယ်။မွေကလေးနဲ့တိုင်ပင်တဲ့အခါမွေကြီးများစွာမယူဘဲစေးထုတ်လို့ရောင်းချရန်သဘောတူလိုက်ပါတော့တယ်။မွေကလေးစေးကရေစင်တက်တက်ကိုကာရာတပုတ်ရွှတ်ပြီးတကူးချိန်လွှမ်းမိုးသွားစေခြင်းဖြစ်ပါတယ်။
ထိုကာရာကိုမိဘနှစ်ပါးတင်မပေးပဲအလိုလိုတက်မြောင်နေတယ်။ဥတိုးကြီးတို့လင်းများမှာတားရဲ့အစွမ်းစာကိုအံ့ဩမဆုံးပါဘူး။သူ့ကာရာနဲ့မန်းမုတ်ထားတဲ့ရေစိမ်းများကိုပလင်းနဲ့ထဲကရောင်းချခဲ့တယ်။စေးစွမ်းကတပတ်အတွင်းအစွမ်းပြလာတယ်။စေးဆိုင်များမှာတင်လိုက်တာနဲ့ပြိုက်ခနဲကုန်သွားတယ်။ထိုအခါဝယ်မဲ့သူတွေတိုးပွားလာလို့ရေစိမ်းပလင်းတွေတိုးထုတ်ခဲ့ရာပလင်းရည်တထောင်ထိထုတ်လို့ရောင်းချနိုင်ခဲ့တယ်။စေးဘိုးကိုလည်းစင်းရဲသားမှမကြံအသုံးပြုနိုင်ဖို့အတွက်တက်တက်တတနဲ့ရောင်းချခဲ့တယ်။စေးနာမည်ကိုမွေကလေးလိုနာမည်ပေးခဲ့တယ်။မွေကလေးစေးကြောင့်ဦးတိုးကြီးတို့လင်မယားနေချင်းညချင်းချမ်းသာလာကြရာမြို့မှာပဲစေးဆိုင်ကြီးတစ်ဆိုင်ဖွင့်နိုင်ခဲ့တယ်။အလူတန်းကြီးများစွာကိုလည်းပြုနိုင်ခဲ့တယ်။မွေကလေးကမြို့ကိုရောက်တဲ့အခါတက်သွေးတမွေးဖြစ်လာခဲ့တယ်။ဦးတိုးကြီးဟာမွေကလေးအတွက်ကြောင်းတက်ကြောင်းစင်းလောက်ရန်ကိုပိုင်ကားတစ်စီးပင်ဝယ်ပေးခဲ့တယ်။တရက်မှာမွေကလေးတို့နေထိုင်တဲ့အိမ်ကြီးပေါ်ကိုအသက်50အရွယ်ခန့်ရှိတဲ့လူကြီးတဦးရောက်လာတယ်။နှကမ်းမွေးစုပ်သေးစုပ်ဖက်အဝတ်အစားညွန်းညွန်းနွန်းနွန်းနဲ့ဆင်းရဲဒုက္ခရောက်နေတဲ့အတွင်ဖြစ်ပါတယ်။ရောက်ရှိလာတဲ့အကြောင်းရင်းမှာစေးတိုက်မှာအလုတ်လုတ်ရငိုမမဲနဲ့တောင်းဆိုလာလို့ဦးတိုးကြီးဟာထိုးသူကိုခန့်အပ်လိုက်ပါတယ်။ငွေကလေးဟာကျောင်းမှာပြန်လာတဲ့အခါဖခင်ကြီးခန့်လိုက်တဲ့လူကိုကြည့်ရင်အတော်ကလေးဒေါသထွက်တဲ့အတွင်ကိုစောင့်နေတယ်။လူကြီးကတော့သူ့ကိုမမြင်ဘူး။အလုတ်ရပြီဆိုတာနဲ့ဝမ်းသာအားရနဲ့အိမ်နောက်ဘက်မှာစောက်ထားတဲ့အလုတ်ယုံစီကိုထွက်သွားတယ်။မွေကလေးကကြောခိုင်းထွက်သွားတဲ့လူကြီးကိုကြည့်ရင်အတော်ကလေးဒေါသထွက်နေတယ်။ဘာကြောင့်ဒေါသထွက်နေမှန်းစဉ်းစားလို့ပဲမရဘူး။ဘာဖြစ်လို့အလုတ်ခန့်လိုက်တာလဲအဖေရ။မွေကလေးရဲ့သူခင်ညာစားရမဲမဲတောက်ရမဲမဲဘဝရောက်နေလို့ပါကွာ။ဒါကြောင့်အဖလည်းတနာပြီးခန့်လိုက်တာကွာ။ကျွန်တော်စိတ်ထဲတမျိုးကြီးပါပဲဗျာ။ဘာဖြစ်လို့လဲလူကလေးရဲ့ဒီလိုအဖေရဟိုတညကကြောက်အိမ်မက်မက်တယ်။အဲ့ဒါလိုအိမ်မက်ကသုံးလေးခါရှိနေပြီဗျ။ဘလို့များလဲမွေကလေးရဲ့အိမ်မက်ထဲမှာကျွန်တော်လေပင်ကိုလှိဖြတ်ခဲ့တဲ့လူကြီးတယောက်ကိုတွေ့ရတယ်ဗျ။အဲ့ဒီလူကြီးကအတော့ကိုရက်စက်တာ။ကျွန်တော်မသိမချင်းတက်ပြစ်ခဲ့တာဗျ။အိမ်မက်ထဲမှာကျုပ်ကမွေစိမ်းကြီးဖြစ်နေရဗျ။ဟေး?ဒါဆိုမင်းဘဝရဲ့အရင်ဘဝအဖြစ်ဖြစ်မှာပေါ့။ဟုတ်နိုင်တဲ့အဖ။ကျုပ်ကိုလေပင်ကရရက်ဆက်ဆက်လှိဖြတ်ခဲ့တဲ့လူကြီးဟာအဖအလုတ်ခတ်လိုက်တဲ့လူကြီးဗျ။ဟေး?ဟုတ်လား။ကျွန်တော်အိမ်မက်ထဲကလူကြီးနဲ့ချွတ်ဆော့ပဲဗျ။ပြီးတော့သူကကျွန်တော်မြစ်ထဲဆုံးပြက်ခဲ့တဲ့လူကြီးပဲဖြစ်ရမယ်။ကျွန်တော်ကအဲ့ဒီလူကြီးစီမှာတားဖြစ်နေဝင်စားနေတာအပါရဲ့သူကကျွန်တော်ကိုလှေတစည်းပေါ်တင်ပြီးဆွန့်ပြစ်လိုက်တာအပါရဲ့ဖခင်ရေဒါဒါဆိုတားကဓာရီကိုဘလို့လို့သိရအောင်ဟာအံ့ဩစရာတွေပါလားကွာကျွန်တော်မတ်တဲ့အိမ်မက်ထဲမှာအဲ့ဒီအကြောင်းအရာတွေသိခဲ့ရတဲ့အပါရဲ့ဟုတ်လားဒါဒါဆိုအဲ့ဒီလူဟာလူကလေးရဲ့ဖေဖြစ်မှာပေါ့ဟုတ်တယ်ဗျကျွန်တော်အဖေပဲကျွန်တော်ကလက်စားချင်ရမယ်ဟာမဟုတ်တာပဲတားရေသူကတားရဲ့ဖေလေကိုဘဝကဘလို့ပဲချိန်နေရှိရှိဒီဘဝမှာကိုရဲ့ဖေဖြစ်နေတာတာငရေကြီးသွားမှာပေါ့ကွယ်အမိဖားတက်တဲ့ဂယုကံကြီးကတန်ရာတလျှောက်လုံးငရေကမလွတ်နိုင်ဘူးလူကလေးဟိုဘဝကမွေးဆိုတဲ့အဟိတ်တလိမ့်ဆန်ဘဝကိုရှားခဲ့ပြီမဲ့အခုဘဝမှာမင်းဟာလူသားတစ်ယောက်ဖြစ်နေပြီလေဒီတော့လူတဘာဝဥပဒေအစိုးအကောင်အကျိုးချောင်းကိုတော့တည်ထားတင်နေတာအဖရဲ့ तू ဟာကျွန်တော်အေးပါကွာဘလို့ပဲပြုတ်ခဲ့ပြုတ်ခဲ့အဖမင်းကိုပြောခဲ့ပြီလေကလေးစားချီလို့စိတ်ကလည်းဘလို့မှမကောင်းတဲ့အမှုပါလူကလေးရဲ့လူကလေးစဉ်းစားပါအောင်လေအဖစကားတွေကြားလိုက်ရတော့မွေကလေးရဲ့ပောက်ကွဲအန်ထွက်လာတဲ့ဒေါသစိတ်တွေတုတ်ဆိုင်ငြိမ်ချသွားတယ်အဖစကားတွေကတရားဓမ္မဖတ်နေရမို့သူမငင်းတာပါဘူးပါဏာတိပါတာကံကိုမကျူးလွန်ချင်ပါဘူးသူကလေးစားချီမဲ့သူကသူ့ဖခင်ဖြစ်နေတော့ပိုပြီးခံစားနေရတယ်အဖပြောတဲ့ကြီးကြီးပြူပြူနဲ့ခွန်းလွန်စိတ်မွေးရမယ်ဆိုတဲ့အကြောင်းအရာကိုသူပြုတ်ကျနိုင်မှာမလားစိတ်ထဲအတော်ကလေးထိခိုက်နာကျင်ခဲ့ရတယ်ဒေါသစိတ်ကိုအဖစကားများနဲ့နှိမ့်သက်ခဲ့ရတယ်။ဒါပေမဲ့အလုံယုံနဲ့ရှိနေမှာမို့အမြဲတမ်းမြင်တွေ့နေရတယ်။နာမည်ကိုမေးကြည့်တော့နာမည်ကဥညုံမောင်းနဲ့သူစကားပြောကြည့်တော့သူ့ကိုမြင်လိုက်တာနဲ့အကြီးကျယ်တုံ့လောက်သွားခဲ့တယ်။သူမြက်ထဲမျောပြက်လိုက်တဲ့သားဖြစ်နေမှန်းဥညုံမောင်းရှိမိနေလို့အလုံထဲစက်မလုံဝင်တော့ပဲကြောက်စိတ်ကြောက်အလုံမထွက်ဖို့ဥတိုးကြီးတန်ခွင့်ပန်လိုက်ပါတယ်။ဥတိုးကြီးကအလုံယုံမှမလုံချင်ရင်ဆက်လေလိုက်ရန်ပြောဆိုခဲ့လို့ဥညုံမောင်းဆက်လေလိုက်ခဲ့တယ်။မွေကလေးတရင်ကိုဆက်လီဝင်းနှင်းများစီမှာကြားတဲ့အခါအကြီးတဲခန်းစားနေရတယ်။တားပေါ်ရရဆက်ဆက်ပြုတ်မှုခဲတာကိုလည်းနောင်တရမဆုံးတော့ပါဘူး။တချိန်မှာဥညုံမောင်တရားဆက်လီပေါ်မူမူနဲ့အိပ်ပျော်နေလေရ။စက်ခန်းထဲမှာခွေနေတဲ့မွေစိုးကြီးတကောင်ကခြေထောက်ကိုခဲပြက်လိုက်တယ်။မွေစိမ့်ကြောင့်ဥညုံမောင်လွန်လွန်လူကတေးလူမျောပါဖြစ်နေတယ်။ဗစက်ကလည်းအမြုပ်တစီစီထွက်နေတယ်။သူ့အဖြစ်ကိုဆက်လီဝင်းတန်းတွေတိလိုက်တဲ့အခါမွေကလေးအစိတ်ဖြေစေးကိုတိုက်တွေးကြည့်တယ်ဘလို့မှမရဘူး။တေးလူမတန်မျောနေတယ်ထိုချိန်ဆက်လီစီကိုမွေကလေးကိုဝန်ထမ်းတအူးကခေါ်လာတယ်။မွေကိုက်ခင်ရသူမှသူ့ဖခင်ဥညုံမောင်မှန်တင်လိုက်တယ်။စိတ်ထဲနာကျင်လှလို့ကြောက်ခိုင်းလိုက်တော့မယ်လို့ကြံရွယ်ခဲ့ပေမဲ့လည်း
ဝေးစားဖခင်ကြီးဦးတိုးကြီးရဲ့စကားကိုတတိယလာလို့ဖခင်ဦးညွန့်မောင်ရဲ့အဖြစ်ကိုခွန်းလွန်စိတ်ထားကကိုရိုင်းမန်းမုတ်ထားတဲ့ရေစင်းနဲ့လိမ့်ကြံပေးလိုက်တယ်။ဒါအပြင်ကြိုက်ထားတဲ့မျိုးကိုခေါ်ကအစိတ်ထုတ်ခံခဲ့တယ်။နောက်ဆုံးတော့ဦးညွန့်မောင်အသက်ချမ်းသာရရသွားခဲ့ပြီးမျိုးကလေးကြောင့်သူအသက်ရှင်လာရပါလားလို့သိရတဲ့အခါဒါဖြစ်သူကိုငိုကြီးချက်မနဲ့တောင်းပန်စကားဆိုရင်ကြေကြေကွဲကွဲခံစားနေရပါတော့တယ်။ပရိသတ်များရှင်နောက်ရက်တွေမှာလည်းကျွန်တော်တို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနိုင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။